ဒီနေ့လူငယ်ပြောပြောရွှင်ရွှင်အေးရထားပါမနေ့ကအကြောင်းတွေကိုမေးလိုက်ပါတော့မနေ့ဖြာအကြောင်းလည်းမစဉ်းစားပါနဲ့ဒီနေ့ကိုကိုယ့်ရဲ့အကောင်းဆုံးနေ့ဖြစ်အောင်ကြိုးစားပါအကောင်းဆုံးနေ့ဖြစ်အောင်ဘယ်လိုကြိုးစားရမလဲဆိုတော့ဒီနေ့သင်ယူလေးတာမှုတွေလုပ်ပါ Warren Buffett က ပြောဥပါတယ် The more you learn the more you earn မင်းလေးလာမှုများလေလေမင်းဝင်ငွေများလေလေပဲဖြစ်တယ်လို့ပြောဥပါတယ် အဲ့ဒါအမှန်ဆုံးပါပဲအောင်မြင်တဲ့လူတွေဖြစ်တဲ့ဘေဂိတ်တို့လို့စတီးဗ်ဂျော့တို့လို့ကြည့်မယ်ဆိုလို့ရှိရင်သူတို့ဟာအချိန်ကိုအကျိုးရှိရှိသုံးဆွဲလို့ပဲဖြစ်တယ်သူတို့ဘာကြောင့်အောင်မြင်ရတာလဲဆိုတော့တသက်တာလေးလာသင်ယူနေတဲ့လူတွေဖြစ်လို့ပဲဖြစ်တယ်အသိအသိတွေကိုနေတိုင်းလေးလာဖို့အတွက်တန်ဓေဋ္ဌာန်ချထားတဲ့လူတွေဖြစ်လို့ပဲဖြစ်တယ်ကမ္ဘာပေါ်မှာအချမ်းသာဆုံးတထေးတယ
အောင်မြင်နေတဲ့လူတွေဟာဘယ်တော့မှလေးလာမှုကိုမရက်ပါဘူးကျွန်တော်တို့မှာတရက်ကိုစက္ကန့်ပေါင်း 16,400 ပဲရှိပါတယ်တချို့တွေကတော့ဒီစက္ကန့်တွေကိုပျောက်ခွေသွားအောင်လုပ်ပေမဲ့တချို့တွေကြတော့အကျိုးရှိရှိအသုံးချကြတယ်ဖြုံးလိုက်တဲ့ငွေတွေကပြန်ရကောင်းရနိုင်ပေမဲ့ဖြုံးလိုက်တဲ့အချိန်တွေကတော့ဘယ်တော့မှမရနိုင်ပါဘူးကျွန်တော်တို့ဖြုံးလိုက်တာကအချိန်တွေမဟုတ်ပါဘူးကျွန်တော်တို့ရဲ့ဘဝတွေဖြစ်ပါတယ်အဲ့ဒီတော့လူငယ်ကအချိန်ကိုပညာရှိတဲ့နည်းနဲ့သုံးဆွဲရမယ်လူငယ်ရဲ့အချိန်တွေကိုကိုယ်သဘောကျတဲ့အကြောင်းအရာတွေကိုလိုရင်အချိန်ကိုခံမလားဒါမှမဟုတ်ဘဝအတွက်အကျိုးရှိတဲ့အရာတစ်ခုကိုလိုရင်အချိန်ကိုခံမလားလူငယ်စဉ်းစားပါအချိန်တွေကိုအတိတ်ပဲမရှိတဲ့အကြောင်းအရာတွေအတွက်ဖြုံတီးနေမယ်စာအနာဂတ်အတွက်အကျိုးရှိမဲ့အကြောင်းအရာတွေကိုပဲလုပ်ပါလေးလာသင်ယူမှုတွေကိုလုပ်ပါဒီနေ့လေးလာသင်ယူမှုတွေလုပ်မယ်ဆိုလို့ရှိရင်အနာဂတ်ထဲမှာပြန်လည်အသုံးချလို့ရပါတယ်အင်းကစားနေတဲ့အချိန်တွေနဲ့အပေါင်းအသင်းတွေနဲ့ဟေးလာဝါလာတွားရင်လာရင်ဖြုံးလိုက်တဲ့အချိန်တွေကဘယ်တော့မှပြန်မရနိုင်တော့ပါဘူး။သုံးလိုက်တဲ့အချိန်တွေကအမြဲတမ်းအတွက်ကုံဆုံးသွားတာပါ။အဲ့ဒီတော့လူငယ်ကအချိန်တွေကိုပညာရှိဆန်ဆန်အသုံးချပါ။စာအုပ်တွေဖတ်ပါ။လေ့လာသင်ယူမှုတွေလုပ်ပါ။လူတော်တော်များများကတော့ကိုယ့်ရဲ့အိမ်မက်တွေကိုလက်လျှော့လိုက်ကြပါတယ်။လူငယ်တွေအများစုကတော့အိမ်မက်နောက်ကိုလိုက်နေကြပါတယ်။တစ်ခါလောက်ရှုံးလိုက်တာနဲ့ယုံကြည်မှုတွေပျောက်သွားပြီးလက်လျှော့လိုက်ကြရတယ်။အကယ်၍လူငယ်မှာအိမ်မက်တစ်ခုရှိတယ်ဆိုလို့ရှိရင်တော့အဲ့ဒီအိမ်မက်ကိုအမှန်တကယ်ဖြစ်လာဖို့အကုန်လုံးလုံနိုင်သမျှလုပ်ပါလူငယ်ဘယ်နှချိန်ကြာရှုံးသွားလဲဆိုတာအရေးမကြီးပါဘူးသို့တော့ကိုကိုကိုယုံကြည်မှုကြာရှုံးသွားရင်တော့လုံးဝဘဝကရေစုံမျောသွားနိုင်ပါတယ်အဲ့ဒီတော့ကိုကိုကိုယုံကြည်မှုဘယ်တော့မှမပြောက်ပါစေနဲ့ဘဝဆိုတာစာမိုးဝဲတွေနဲ့ပြည့်နှက်နေတဲ့နေရာဖြစ်ပါတယ်တစ်ခါလေမှကြာရှုံးမယ်ဒါပေမဲ့ရက်တန်းလိုက်မယ်ဆိုလို့ရှိရင်တော့အမြဲတမ်းကြရှုံးသွားတာပါဒီနေ့လူငယ်ကိုစကားတစ်ခွန်းပြောချင်တယ်အဲ့ဒါကဘာလဲဆိုတော့တိုက်ပွဲတစ်ခုနိုင်ဖို့ထက်စစ်ပွဲတစ်ခုလုံးနိုင်ဖို့ကသာအရေးကြီးတာပါလူငယ်ဘလို့အိမ်မက်မျိုးပဲရှိရှိရှိသမျှ energy တွေကိုသုံးပြီးတော့အိမ်မက်ကိုအမှန်တကယ်ဘဝကိုရောက်အောင်ပြောင်းပါ reality ဖြစ်အောင်ပြောင်းပါကိုကိုကိုအသေးတွန်းပါစိန်ခံနေရတဲ့အိမ်ရထဲမှာ game show နေတာကိုရက်လိုက်ပါတော့ဘယ်တော့မှမမရဘူးတဲ့ရလက်ကိုရကြည့်ရင်ဘယ်တော့မှမလုပ်ဖူးတဲ့အလုပ်တွေကိုလုပ်ပါမင်းဘဝမှာဘယ်လိုစူပါပါဝါမျိုးရကျင်လဲလို့ဘီလ်ဂိတ်ကိုမေးတဲ့အခါမှာဘီလ်ဂိတ်ကဗာပြန်ပြောလဲဆိုတော့စာအုပ်တွေကိုမြန်မြန်ဖတ်နိုင်တဲ့အရေးချင်းတစ်ခုလိုချင်တယ်လို့ပြောပါတယ်အောင်မြင်မှုဆိုတာငွေတစ်ခုကြော်ကြားမှုတစ်ခုတည်းကိုပြောတာမဟုတ်ပါဘူးအောင်မြင်မှုဆိုတာဗာလဲဆိုတော့ the best version of yourself ဖြစ်ပါတယ်ကိုယ့်ရဲ့အကောင်းဆုံး version ကိုရနိုင်ဖို့အတွက်ကြိုးစားခြင်းပဲဖြစ်ပါတယ်အဲ့ဒီတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာအချိန်တွေကိုလေ့လာရင်အသုံးချပါစာအုပ်တွေဖတ်ပါသင်တန်းတွေတက်ပါအနာဂတ်အတွက်ရင်းနှီးမြှုပ်နှံပါအုံနောက်ထဲမှာမြှုပ်နှံပါ